လုံးပဲမင်္ဂလာပါ United Show ကနေချူစူပါတယ်ဆိုတော့တိုက်စစ်မှု Joshua Zirkzee ကိုခေါ်ဖို့အတွက်သဘောတူညီမှုရပြီး Hewi ကိုဖြစ်ပြီးမှ Manchester United ရဲ့ Ineos Era လက်အောက်ဒုတိယမြောက်ခေါ်ယူမှုဟာ Matthias De Ligt ဖြစ်လာဖို့အတွက်အခြေအနေများတယ်ဆိုပြီးတော့ Fabrizio Romano က report လုပ်လာတာကျွန်တော်ရှိတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးသွားရအောင်ပါဆိုတော့ပထမဆုံးအနေနဲ့တိုက်စစ်မှုဖြစ်သူ Joshua Zirkzee ကပေါ့နော်လက်ရှိ Manchester ကိုရောက်နှစ်နေပြီပေါ့ဗျာဒီနေ့မှပဲသူတို့ဒါသူတို့ UK စံတော်ချိန်တောက်ကြနေပေါ့နော်ဒါဆေးဆစ်ကြမယ်ပေါ့ဆေးဆစ်ပြီးတာနဲ့ကစားမဖြစ်သူက Manchester United နဲ့စာချုပ်ချုပ်မယ်ပြီးလို့ရှင်သူ့ရဲ့အားလက်ရက်ကိုသွားမယ်ပေါ့ဗျာဆိုတော့အသင်းရဲ့ရာဒီဂျိုလေ့ကျင့်ရေးကွင်းပြင်ဆင်တဲ့အစီအစဉ်တွေကိုသူပူးပေါင်းမှာမဟုတ်သေးပါဘူးဒီနေ့အတင်းနဲ့ official ကြေညာတာဘာညာလောက်ပြီလို့ရှိရင်သူကဒါသူ့ရဲ့ holiday ကိုပြန်ပြီးတော့သွားဦးမယ်ပေါ့ဗျာအဲ့ဒါပြီးပြန်လာမှအတင်းနဲ့ပူပေါင်းမဲ့သဘောမျိုးပါဆိုတော့ဒါကလည်းရှိပေါ့နော်ဒီ Joshua နဲ့ပတ်သက်လို့ပါဒီကစားမဖြစ်သူနဲ့ပတ်သက်လို့ကအရာအလုံးကအဆင်ပြေသွားပြီပေါ့နော် Ineos ရဲ့ပထမဦးဆုံးခေါ်ယူမှုလည်းဖြစ်သွားပြီဆိုတော့ဒုတိယမြောက်ခေါ်ယူမှုကလာမယ့်ရက်ပိုင်းအတော်တွင်းမှာတွင်ကိုပဲမြင်ရနိုင်ဖို့ရှိတယ်ပေါ့ဒီနေရာမှာ Romano ကအဲManchester United ရဲ့ပေါ့နော်ကျွန်တော်တို့ဒီဒုတိယမြောက်ခွန်မှုကနောက်ခံလူ delay ဖြစ်ဖို့အခြေအနေတော်တော်ကိုကောင်းနေတယ်ပေါ့ delay နဲ့ Manchester United ရဲ့ကြားထဲမှာတွေပြီးခဲ့တဲ့နေ့ကသတင်းတွေတင်ထားတဲ့အတိုင်း9နှစ်စာချုပ်နဲ့သဘောတူညီမှုတစ်ခုရထားတယ်လို့ Bayern Munich နဲ့ Manchester United ရဲ့ကြားထဲမှာလည်း Euro 50တန် package အပြောင်းအရွှေ့တစ်ခုအတွက်လည်း negotiation သူညှိနှိုင်းဆွေးနွေးတာတွေဆက်ပြီးတော့လှုပ်ဆောင်နေတယ်ပေါ့ Manchester United ရဲ့ဘက်ကတော့ဒီအပြောင်းအရွှေ့မှာပေးရမယ့်ငွေကြေးတစ်ပိုင်းအနေနဲ့ဒါကျွန်တော်တို့ဒါအပူစုကြီးဆိုတဲ့ပုံစံမျိုးထိဒီ structure ထဲမှာ payment structure ထဲမှာထည့်သွားခြင်းနေပေါ့ဗျာဆိုတော့ Manchester United ကဒီကစားမဖြစ်သူရဲ့အပြောင်းအရွှေ့ကိုအပြည့်တက်နိုင်ဖို့မြန်မြန်မျှော်လင့်နေတယ်ဒီလေးရဲ့ဘက်ကတော့ Manchester Delhi ဟာ United ရဲ့ဒုတိယမြောက်ခေါ်ယူမှုဖြစ်လာတော့မဲ့ကစားမမျိုးပေါ့ဆိုတော့ဘာပဲဖြစ်ဖြစ်လက်ရှိနောက်တန်းနဲ့ပတ်သက်လို့ကျွန်တော်တို့မဖြစ်မနေအားပြရဖို့ကြိုးပမ်းနေတဲ့အနေအထားမှာကျွန်တော်တို့ဒီ La Liga ရို့ဘာလို့လဲအတင်းမှာဆက်ပြီးတော့ရောက်လာနိုင်စွမ်းရှိသေးတယ်လို့ဒီလေးကိုယ်တိုင်ကလည်းအသင်းရဲ့ဒုတိယမြောက်ခွန်ယူမှုလည်းဖြစ်လာနိုင်တယ်လို့အသင်းရဲ့ပထမဦးဆုံးစန်တာဘက်ခွန်ယူမှုလည်းဖြစ်လာနိုင်ဆိုရင်ကျွန်တော်ရှိတယ်။ဆိုတော့ဒါဒီလေးကလည်းကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲ Manchester United ကိုပြောင်းခြင်းနဲ့ Bayern Munich ရဲ့ဘက်ကကစားမအများစုဒါသူတို့အပြောင်းလဲတွေလုပ်နေတယ်။ဒါအပြင်စန်တာဘက်တွေလည်းပါနေတယ်ဆိုတော့မဖြစ်မနေဆိုသလိုအသင်းပြောင်းဖို့သူ Bayern ထံ request လုပ်ထားပြီးသားအသိပေးထားပြီးသား Manchester United ရဲ့ဘက်ကလည်းကစားမနဲ့ပုံကိုယ်ရေးဆိုင်ရာသဘောတူညီမှုတွေရထားပြီးသားဆိုတော့ဒါကအရာအလုံးကတော့အချိန်ကြီးကောင်းနေတာပဲ။ရာလုံးကချင်းကြီးကောင်းနေတာပဲဆိုတော့ဒီလစ်ဒီကျွန်တော်တို့မျော်လင့်တဲ့ခြေသွမ်းမျိုးပြမလားမပြဘူးလားဒါတော့စောင့်ကြည့်ရမှာပေါ့ဗျာဟုတ်တယ်မလားနော်ဆိုတော့ဒီ agent မှာဘယ်လိုပြောမလဲဒီကစားမလေး18 19လောက်နဲ့တင်လှုပ်ပြခဲ့တဲ့အနေထားရအဲ့ဒီတော့ကပြည်သက်တည်းရဲ့မျော်လင့်ချက်နဲ့အခုလက်ရှိသူရောက်နေတဲ့အနေအားနဲ့ဆိုလို့ရှင်တော့ quality မကျဘူးလို့ကျွန်တော်ပြောရမှာပဲ agent မှာတော့ငါဆိုလို့ရှင်သူ19နှစ်ရွယ်မှာတင်လှုပ်ပြခဲ့တဲ့အရာတွေကိုကျွန်တော်ကြည့်ရင်ပြည်သက်အများသူက detail ပို့ပြီးတော့သူ့ကိုမျော်လင့်ကြတာနော်ဆိုတော့ agent မှာတော်တော်လေးကောင်းတယ် Bayern Munich မှာကောင်းနေတော့မယ် Bayern မှာဒါမှမဟုတ် Bayern ရဲ့နောက်ဆုံးဟိုဒီ Juve မှာနောက်ဆုံးနေ့ရက်ဒီမှာဒဏ်ရာပြဿနာတွေပါရင်သူလုံးပန်းနေရတာအခုလက်ရှိ Bayern မှာလည်းခြေစွမ်းနဲ့ပတ်သက်လို့ဝေဖန်စရာမရှိဘူးဒါပေမဲ့ injury ပြဿနာကတော့တိုင်ပတ်နေတယ်ပေါ့ဆိုတော့ဒါကြောင့်လောလောဆယ်မှာဆိုလို့ရှင်အသင်းဘက်ကခေါ်ယူဖို့ကြိုးပမ်းတဲ့နေရာမှာဒီလေးရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့ဒါကြီးကမေးခွန်းအကြီးဖြစ်နေတာသူတို့အသင်းတာဝန်ရှိသူတွေရဲ့ဘက်ကတော့ဒီကစားမဖြစ်သူကိုပေါ့နော်တည်တည်ကြာကြာကိုသဘောကျတဲ့ပုံစံမျိုးပဲနီးပြပြတဲ့ every time ဟာကလည်းဒီကစားမနဲ့လက်တွဲခဲ့မှုတွေဆိုတဲ့အခါကျတော့ပြဿနာမရှိနိုင်ဘူးပေါ့ဗျာ။ဒါကြောင့်ပေါ့နော်အသင်းတာဝန်ရှိသူတွေရဲ့ဘက်ကလည်းသဘောကျတဲ့အနေအထားတစ်ခုမှာဒီလစ်ကိုအပြောင်းအရွှေ့ကရအောင်အကောင့်ထည့်ဖို့တော့မဲ့ပုံစံမျိုးပဲ။ဘာပဲဖြစ်ဖြစ် Bayern Munich နဲ့ Manchester United ရဲ့ကြားထဲမှာဒီတန်း50တန်း package တွေသဘောတူညီမှုရပြီဆိုတာနဲ့ဒီအပြောင်းအရွှေ့ကပြီးသွားပြီဆိုတဲ့ပုံစံမျိုးပါ။ဆိုတော့ဒါကြောင့်ပေါ့နော် Romano ကတော့လက်ရှိ Manchester United ကဒုတိယမြောက်ခေါ်ယူမှုအဖြစ်ပေါ့နော်ကျွန်တော်ဒါဒီလစ်ဖြစ်လာဖို့အခြေအနေများတယ်ပေါ့အနီယူရူကလည်းကျွန်တော်အလုံးသိတဲ့အတိုင်းပဲရီယယ်မက်ထရစ်နဲ့ပေါ့နော်တူကအရေးရီယယ်မက်ထရစ်ကိုဦးစားပေးပြောင်းကျင်နေတယ်နော်ဒါအပြင်အသင်းကနောက်ထပ်တိုက်စစ်မှုတစ်ယောက်ခေါ်ဖို့လည်းတရင်နေထွက်နေတယ်အဲဒီလိုပေါ့နော်အသင်းမှာကွင်းလေကဥဂါတီတို့နဲ့လည်းတရင်ကဆက်ပြီးတော့ရှိနေတော့မယ်သို့တော့ဒီလစ်ဒီဒုတိယမြောက်အပြောင်းရွှေ့ဖြစ်လာနိုင်တဲ့ဂျိုဂျူဝါဇက်စကီကိုခေါ်အပြီးမှာဆိုတာကျွန်တော်တို့ဘလို့ပဲကျန်တဲ့နေရာတွေကိုအဖြစ်တကယ်မဖြစ်မနေအားပြရမယ့်စန္ဒဘက်နေရာတွေကကျွန်တော်မေးပလိုက်လို့မရဘူးစန္ဒဘက်နေရာတွေဒီအတင်းတွေအဓိကအားထားမယ့်နေရာတွေအခုချိန်ဒီကျွန်တော်ရာဖာယယ်ပရန်ရဲ့နေရာကိုအစားမထိုးနိုင်သေးဘူးဂျူနီအဗန်စ်ကိုစာချုပ်တရံတူဖို့စကားပြောနေသေးဆိုပေမဲ့လို့အတင်းဘက်ကနောက်ထပ်စားမတွေခေါ်နိုင်မယ်ဆိုလို့ရှင်စန္ဒဘက်မှာအဗန်တို့ကိုတက်တန်းဆက်ပြီးတော့တိုးလိမ့်မယ်လို့မထင်ဘူးတကယ်လို့ဂျူနီအဗန်တို့ကိုလည်းတက်တန်းဆက်ပြီးတော့တိုးမယ်နောက်ထပ်စန္ဒဘက်အစ်တွေလည်းခေါ်နိုင်မယ်ဆိုလို့ရှင်လင်ဒီလော့ဖ်နဲ့ဟယ်ရီမက်ကွိုင်းယားတို့ကအတင်းကညှိုးရမယ့်နေထားမျိုးဒါကြောင့်မို့လို့ကျွန်တော်တို့စနဘက်ဒီမဖြစ်မနေဦးစားပေးပြီးတော့အစားထိုးရမယ့်နေရာမှာကျွန်တော်ပါပါတယ်ဆိုတော့လက်ရှိမှာတော့ဒီလေးက
မန်ချက်စတာယူနိုက်တက်ရဲ့ဒုတိယမြောက်ခေါ်ယူမှုဖြစ်လာတော့မယ်အနေထားမျိုးပါ။ဆိုတော့ညီကလေးနေနေရောမတ်တီးယပ်စ်ဒီလီကိုဘယ်နည်းခေါ်ယူနိုင်မယ်လို့ထင်ကြလဲ။ဆွေးနွေးကြပါဦး။ချစ်ချွာပေးတဲ့ညီကများလုံးကိုချစ်သူများဒီမှာနဲ့ channel လေးကို subscribe နေရသေးဘူးဆိုတော့ကျင်နေပြီးတော့တောင်းဆိုပါရစေ။ Facebook page လေးကိုလည်း like and follow လေးလုပ်ပေးကြပါဦး။အားလုံးကိုကျေးဇူးပါ။